Joshua ဘန်ကိုပွဲထိုးဖို့ချက်ချင်းစိန်ခေါ်လာတဲ့မာနယ်ကတ်အားလုံးပဲမင်္ဂလာပါကျွန်တော် channel လေးကနေနှွေးထွေးစွာကြိုဆိုပါရစေမာနယ်ကတ်ဆိုတဲ့လေကြီးလေကျယ်ကောင်းကိုပရိသတ်တွေမှတ်မိမယ်ထင်ပါတယ် Brandon Rober ကိုအလဲထိုးနဲ့နေမိတဲ့ကဒီ fighter ကဘန်ကိုတောက်လျှောက်အားချောင်းနေတာပါဘန်ကသူ့သားလေးအဆင့်မရှိတဲ့ချန်ပီယံစသဖြင့်ကြွေးကြော်နေတာပါမာနယ်ကတ်ဟာတကယ်ကြအဲ့လောက်တတိမရှိပါဘူး UFC ဟာ UFC 324ပွဲစဉ်မှာဒုတိယခေါင်ပွဲပြတ်သွားတော့ဘန်နဲ့မာနယ်ကတ်တို့ကိုကန့်လန့်ခဲ့ပါတယ်ဘန်ကလက်ခံခဲ့ပေမဲ့မာနယ်ကတ်တော့ဝိတ်မချနိုင်ဘူးဆိုတဲ့အကြောင်းပြချက်နဲ့ထွက်ပြေးသွားပါတယ်အဲ့ဒီအချိန်မှာဗန်ကလည်းသူ့ကိုတောက်လျှောက်လက်စားချနေတာပါငဘောကောင်ဝက်ဆုပ်စသည်ဖြင့်တွေပြောဆိုနေတာပါမကြသေးခင်ကတော့မာနယ်ကတ်ကတန်ပြန်ထွက်လာပြီးသူထွက်ပြေးရတဲ့အကြောင်းရင်းတွေကိုအခုလိုပြောပါတယ်ဒီငပိန်းပြောနေတဲ့အကြောင်းတွေကိုရှင်းပြပါရစေပထမဆုံးအနေနဲ့ဘာစာချုပ်မှကန့်လန့်ခဲ့တာမျိုးမရှိပါဘူးဒုတိယပြောချင်တာက UFC ဟာပွဲပြတ်သွားတဲ့အမန်ဒါနူနက်နဲ့ကီလာဟာရစ်စင်ပွဲနေရာကိုအစားထိုးဖို့ဘန်နဲ့ကျွန်တော်တို့တွဲဆိုင်ကိုစဉ်းစားခဲ့တယ်ဒါပေမဲ့သူတို့ကပြိုင်ပွဲကျင်းပဖို့တပတ်အလိုလောက်မှလှမ်းပြောတာပါတပတ်ထဲနဲ့တော့ကျွန်တော်ကဘလို့နီးနဲ့မှဝိတ်ချလို့မရတာသိချပါတယ်ဝိတ်များကြော်သွားခဲ့ရင်အာမန်စာယူခရန်ထက်တောင်ပိုဆိုးသွားဦးမှာပါဒါကြောင့်ပွဲကိုပုံမှန်နီလန်အတိုင်းဖြစ်ကြတာပေါ့ဆိုပြီးပြောသွားပါတယ်ဒါပြင်မာနယ်ကတ်ကမက်စလာ9ရက်နေ့မှာထိုးမလားလို့လည်းထပ်မံစိန်ခေါ်သွားပါတယ်အဲ့ဒီရက်မှာကျင်းပမဲ့ပြိုင်ပွဲက UFC 326ပြိုင်ပွဲပါတကယ်များအဲ့ဒီပွဲမှာဘန်နဲ့မာနယ်ကတ်တို့ပွဲဖြစ်လာမလားဆိုတာစောင့်ကြည့်သွားရမှာပါ